Hello, Minglaba. ဒီနေ့2024ခုနှစ်နိုဝင်ဘာလ16ရက်မှာကြာရောက်တဲ့World COPD Day အထိမ်းအမှတ်နဲ့ပတ်သက်ပြီးတော့COPD အကြောင်းအရာလေးကိုအချို့ရှယ်လုပ်ချင်ပါတယ်။COPD ကရောဂါသတ်မှတ်တဲ့နေရာမှာ History တကင်း Clinical Examination နေပါဝင်ရမှာဖြစ်ပေမဲ့အဲ့ဒီနှစ်ခုထဲနဲ့ရောဂါသတ်မှတ်နိုင်တာမဟုတ်ပါဘူး။ကျွန်တော်တို့ Spirometry ဆိုတဲ့ ဒီနေရာမှာ COPD diagnosis ကအရေးကြီးလို့လားအဲ့လောက်ကြီးဒါမှမပါဘဲနဲ့ကလုံးလုံးမရဘူးလားဆိုရင်အခြေအနေရတော့လိုရတာတွေရှိပါတယ်ဒါပေမဲ့ စပိုင်ရိုမက်ထရီမဖြစ်လို့ပါတယ်ဒါပေမဲ့ယနေ့ COVID-19ကရောဂါနဲ့ပတ်သက်ပြီးရှိနေတဲ့အခြေအနေရရကြောင့် Now history media kama smoking history media aja mele shi ba de. Da bi me da ri ga a kou ma mhan mu so da ku khin ma kaung kaung yi ti la ba bi. Ba jaw le so lo COPD au su ye au ma non smoker COPD so ye au su yi a ji shi ni ba de. Da ri ho yin khin ma po pi lo ti la ba bi. Di che ko dutiya ni ne chano a myan wa chin ma de. Taung che ni ne ga lo non smoker COPD so ye the ma ba ri ba de le so da ho pyo chin ma de. A ri niya ma low blood weight do Now, malnutrition, infectious diseases like tuberculosis too. Dari ha, COPD o phisi de so de acha ba me. Chanaro nainga ha, TB phit mya de nainga phit ba de. Chanaro nainga ma a phit mya de TB ha, naw set twae ni ne COPD go chan tha kae de so yin a yin naw ga raw ma ti kae ja ba au. Da ba me ku raw ti ti ta ta yi ha chanaro sha lo twae ni ba me. Da jaw ma lo TB phit yin le COPD phit nai ne twae history take kin ma TB ရှိသလားဆိုတာလေးကိုကျွန်တော်မေးဖို့လိုပါတယ်။ဒါကတော့နံပါတ် 3 ချက်ဖြစ်ပါတယ်။နံပါတ် 4 ချက်အနေနဲ့ကတော့ lower respiratory infection နဲ့ COPD နဲ့ဆက်ဆံမှုရှိနိုင်မလားပေါ့။ဒါကကျွန်တော်တို့စဉ်းစားမှာက TB လိုရောဂါတွေဟာ lungs မှာ structural damage ကိုခြံထားခဲ့တာဖြစ်တယ်။ scar တွေကျန်တယ် bronchitis ဖြစ်တယ်။သူတို့က COPD ကိုတစ်ချိန်မှာပေးနိုင်တယ်ဆိုတာကိုကျွန်တော်တို့သိလာကြပြီ။ခုလောလောဆယ်ရင်ဆိုင်နေရတဲ့ COVID-19 ကာယရောဂါကာလမှာ ဒီ COVID-19 ဟာ lower respiratory infection ကိုရစေတာဖြစ်ပါတယ်။ဒါကြောင့်မလို့ COVID-19 အပြင် after COVID-19 era ပေါ့ကျွန်တော်တို့ COPD တွေပုံများများလာမလားဒီချက်ကကျွန်တော်တို့အလေးပြုစဉ်းစားမယ့်အချက်ဖြစ်ပါတယ်။ဓာတ်မှန်တွေကျွန်တော်တို့သိထားဖို့လိုပါတယ်။နောက်ပိုင်းမှာ respiratory symptom နဲ့လာရင် COPD များဖြစ်မလားဆိုတဲ့အဥစားကိုလည်းစဉ်းစားဖို့လိုပါတယ်ဆိုတဲ့အချက်ကို share လုပ်ချင်ပါတယ်။နောက်ဆုံးနံပါတ် 5 အချက်အနေနဲ့ပြောချင်တာကတော့ယခုနှစ်မှာကျင်းပတဲ့ World COPD Day ရဲ့ theme နေနဲ့အဆုံးသတ်ချင်တာပါဒီနေ့ကျင်းပတဲ့ World COPD Day ရဲ့ theme ကတော့ your lungs for life ဖြစ်ပါတယ်ဒီ themes ကအဓိပ္ပာယ်ကတော့ကျွန်တော်တို့ရဲ့အဆုတ်ဟာကျွန်တော်တို့တသက်စာအတွက်ဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဒီအဆုတ်ကိုပြုပြင်ပြောင်းလဲဖို့အသစ်ထဲဖို့မလွယ်ဘူးပေါ့အဲ့တော့ငယ်စဉ်ဘဝကနေပြီးတော့ကိုယ့်ရဲ့တသက်လုံးအတွက်ဒီအဆုတ်လေးကိုမထိခိုက်မပွန်းပွဲအောင်စောင့်ရှောက်သွားဖို့ဟာကျွန်တော်တို့တာဝန်ရှိပါတယ် ဒါကြောင့်မလို့တီဘီလိုယောဂမျိုးမဖြစ်ဖို့ကိုဗစ်-19လိုယောဗာမျိုးလည်းမဖြစ်ဖို့အဆုတ်ကိုထိခိုက်နိုင်တဲ့ဆေးလေးတောက်သုံးခြင်းနေရာလည်းရှောင်ကြဉ်ဖို့အဲ့ဒါတွေအားလုံးလိုအပ်ပါတယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။အားလုံးသောဆရာဆရာမအပေါင်းတို့လည်း COPD ကကင်းဝေးပါစေ။COPD ကိုဖြစ်စေနိုင်သောယောဂအပေါင်းကလည်းကင်းဝေးနိုင်ပါစေလို့မေတ္တာပို့တာနဲ့ညီကုန်းချောအပ်ပါတယ်။ယေရှုတင်ပါတယ်။ Zifam, caring for well-being.